ဘယ်တော့မှ trust ဖြစ်လို့မရဘူးဆိုတဲ့အကြောင်းကိုဒါပြောပြတာပဲဖြစ်တယ်။ဘယ်တော့ခါမှယုံလို့မရတဲ့အသင်းဟာအာစနယ်အသင်းပါ။အားလုံးကျေးဇူးတင်ပါတယ်။